ဟုတ်ချင်နေကြလိုက်ပါတယ်ခုကျွန်တော်လဖဲ့ဖြော်နည်းကိုဖြော်ပြပြမှာဖြစ်ပါတယ်ဖရဖီကိုလဖဲ့အတင်းပြလဖဲ့ကိုသုံးပါမယ်ရင်းရွှဲကိုစုံအောင်ဆောက်ပါလဖဲ့အမောခွက်ထဲလောင်းခဲ့ပါဆိုအောင်လုပ်ထားတဲ့ရင်းနှွေးကိုဖိချပါမယ်ဆိုးလေးနဲ့အခါလေးမှွေပေးပါ ဖေးပူပူနွေးနွေးလေးရပါပြီ ကျွန်တော်ရဲ့ channel ကို like share subscribe ဗီဒီယို90အောင်လို့ subscribe ပေးနေအောင်လုပ်နေတော့မေးပါရနော်အားလုံးငွေကြေးလို့တင်ပါတယ် bye bye